Amén. Amén. Credo te na yigu marma re pyan le twi ya lo chu be wan da ba re le na. Chan lo ti twa ne che ma. Ho tri ya le no. Ho myu myu bo. Ho zoom le ma ga a chin pye ma win nai bi me le. Ho phyak khne le win ne. Da mae a lo phyak khne win na ga lo tait do ho ma thi yauk ba no. Ho ma sou yu nai. Da mae ko ga a ra lo le. Ti ma shi ya yigu marma re si sin ni da re. Ti ma shi ya yigu marma re tiao tiao ti sau na twi do. Ya a ya da. အာရတယ်အဲ့တော့တွေ့ရတာတော့တကယ်ခံစားရရပြုတ်ပြတာပါဆိုတော့ဆိုတော့ဒီနေ့လည်းကျွန်တော်ကိုMR အချုပ်ပေါ့နော်ပြန်လည်ပြီးတော့စီစဉ်မှုပြောတဲ့ခါမှာတကယ်တော့ MR ကကျွန်တော်တို့ညီကိုမောင်နှမအင်ဟာချင်းတွေအားလုံးစားသုံးပြီးသွားပါပြီစားသုံးခဲ့ပြီးပါပြီဒါပေမဲ့မစားသုံးရတဲ့ညီကိုမောင်နှမတွေလည်းရှိကြတယ်နော်စားသုံးပြီးပြီဖြစ်စေမစားသုံးဖြစ်စေတပတ်တာလုံးမှာဖះကျွေးမွေးတဲ့အရာကိုပြန်ချုပ်ပြီးတော့ပြောပြဖို့ဖြစ်ပါတယ်လို့เนาะအဲ့ခါလည်းမှပြန်ပြီးတော့အစ်စ်လည်းဖះနှုတ်ဆိုချင်းခံမယ်ဆိုတော့ကိုပြောလိမ့်ပါတယ်ကျေးဇူးတင်တယ်ဖះကကျွန်တော်တို့အားလုံးကိုတကြီးတညွတ်တည်းကျွေးမွေးနေတာဖြစ်ပါတယ်เนาะဆိုတော့ဒီတစ်ပတ် MR ရဲ့ခေါင်းစဉ်ကဘာလဲဆိုတော့ဖះရဲ့ကောင်းသောကျင့်သက်အားရခြင်းဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့ကိုကျွေးမွေးခြင်းခံရပါတယ်လို့เนาะခေါင်းစဉ်ကြီးကတော့ဖះရဲ့ကောင်းသောကျင့်သက်အားရခြင်းတဲ့เนาะဒီပြောရင်တော့ဟိုဖះတကယ်ကျင့်သက်တဲ့အရာပေါ့เนาะဖះတကယ်ဝမ်းမြောက်တဲ့အရာเออไอ้เราสรุปราวก็เลยเนาะตะเกียจินัดได้อย่าบาเลยสรุปดูตะเกียจินัดได้อย่าดูตะเกียจเปาะได้อย่าบาเลยสรุปอีคิยะต้องสู่หมู่กูปี่ส่งซีอย่างဖြစ်တယ်เนี่ยสรุปพญาเยอโลสันธะก็ तू ตะเกียจเปาะฉินได้อย่าบาสรุปอีคิยะอโลสันธะกูปี่ส่งซีโบဖြစ်တယ်เนี่ยอะเรากูเจอน้าเลยพูดราวก็เนาะสรุปဒါဆိုရင်ဒီခစ်ရဲ့အလိုဆန္ဒဖခင်ရဲ့ဒီခစ်မှာရှိနေတဲ့လောလောဆယ်လက်လောလောဆယ်ကျွန်တော်တို့ရဲ့ခစ်ကျွန်တော်ရင်ဆိုင်နေတဲ့ခစ်အလိုဆန္ဒမှာဘာကိုဖခင်ကအလိုရှိတာလဲအဲ့မျိုးကိုမေးဖို့လိုတာပေါ့ဒါဆိုရင်ဤခစ်ရဲ့တောင်းဆိုမှုကဘာလဲဤခစ်ရဲ့တောင်းဆိုမှုကိုပြည့်စုံရဖြစ်တယ်ဒီခစ်ရဲ့တောင်းဆိုမှုကဘာလဲဆိုတော့တဲ့ကိုခန္ဓာတော့တသက်ခံချက်ဖြစ်တယ်တဲ့နော်ကိုခန္ဓာတော့တသက်ခံချက်ဆိုတော့ကိုခန္ဓာတော့တသက်ခံချက်လို့ပြောရင်ဒါဆိုရင်ဘာမဟုတ်ဘူးလဲဘာမဟုတ်ဘူးလဲဘာမဟုတ်ဘူးလဲအရင်သိဖို့လိုတာပေါ့ဘာမဟုတ်ဘူးလဲဆိုတော့ဝိညာဉ်ရေးရမှာပုံကူကြီးတူเนาะတူကောင်တယောက်ကောင်အဲ့ဒါလည်းမဟုတ်တော့ဘူးတဲ့ body of crush လို့ခေါ်တယ်အင်္ဂါဝင်နေအားလုံးစုပေါင်းထားတဲ့ကိုခန္ဓာတော်ရဲ့တသက်ခံချက်ဖြစ်တယ်เนาะဒါဆိုရင်အဲ့ဒီကိုခန္ဓာတော်ရဲ့တသက်ခံချက်ဆိုတာဘာလဲဆိုရင်တဲ့เนาะကိုခန္ဓာတော်ရဲ့တသက်ခံချက်ဆိုတာဘာကိုပြောရလဲဆိုရင်အင်္ဂါဝင်များအားလုံးဟာတဲ့ဥကောင်းတော်အแทးသို့ကြီးထွားကြပြီးတော့ဥကောင်းတော်အแทးကနေလှုပ်ရှားခြင်းဖြစ်တယ်တဲ့ကျွန်တော်အရောက်ချင်းစီတိုင်းဟာဥကောင်းဖြစ်တဲ့ခရစ်တော်ရဲ့အแทးမှာပဲကြီးထွားလာပြီးတော့မှခရစ်တော်အแทးကနေပဲအဲလှုပ်ရှားနေခြင်းကိုအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ကိုခန္ဓာတော်ရဲ့တသက်ခံချက်လို့ခေါ်နေတယ်။ကြည့်တိတ်အရေးကြီးပါတယ်။သင်နဲ့ကျွန်ုပ်ကိုခန္ဓာတော်အแทးမှာရှိပြီလား။ကိုခန္ဓာတော်အနေနဲ့ကျွန်တော်တသက်ခံနေပြီလား။ဒါမှမဟုတ်ကျွန်တော်တူဥကောင်းတယောက်ကောင်းတသက်ခံနေလား။တူဥကောင်းတယောက်ကောင်းထင်ရှားနေသလား။အဲ့ကူကူပြန်မြင်ဖို့အတွက်ကျွေးမွေးခြင်းခံရပါတယ်နံပါတ်1တစ်ချက်နော်ဆိုတော့ဝိညာဉ်ရေးရာပုံကူကြီးပေါ့နော်တူဦးကောင်းတယောက်ကောင်းနေတာအသင်းတော်အသက်တာမှာဘယ်လိုလဲအသင်းတော်ရဲ့အမှုတော်ထုတ်လုပ်ခြင်းဖို့အဟံတာဖြစ်တယ်ဟာအဲ့စကားကနော်စဉ်းစားကြရဖြစ်ပါတယ်ဝိညာဉ်ရေးရာရဲ့ခေါင်းဆောင်ကြီးတွေတဲ့နော်ဝိညာဉ်ရေးရာမှာတူဦးကောင်းတယောက်ကောင်းကြီးတွေဟာတဲ့အသင်းတော်မှာဒီခန္ဓာကိုယ်ထဲမှာအမှုတော်ဆောင်ထုတ်လုပ်ခြင်းမှာအတားအဆီးဖြစ်စီတယ်တဲ့အဲ့တော့ကျွန်တော်လေးဖះကျွေးမွေးခြင်းခံရတာဗာလဲဆိုတော့နားမလဲဘူးပေါ့အစားဒါပေမဲ့ဖះကကျွေးမွေးပြည့်ခါမှာသဘောပေါက်လာတာဘာကြောင့်လဲဆိုတော့အင်္ဂါဝင်တိုင်းအင်္ဂါဝင်တိုင်းကကျွန်တော်ရောက်ချင်းစီတိုင်းဟာဘောနဂန်တယောက်ချင်းစီတိုင်းမှာလေခရစ်တော်ကိုယထားပြီးဖြစ်တဲ့ကြောင့်မလို့ခရစ်တော်မှာရှိတဲ့အစွမ်းကကျွန်တော်တို့အစွမ်းပဲဖြစ်တယ်နော်ပြီးရင်၃မိနစ်နေရာပေါ့နော်တယောက်ကိုပေးထားတာအခွက်50အခွက်20အခွက်30ပေးထားတယ်အခွက်50ဟာလည်းအစီခံဖို့ပဲไอ้บอดี้ตะคูลงด้วยลุช่าตั้วลาพี่อาศัยคันโหเวคริปโตก็อาศัยคันโหเวอควัต20ตมะก็แลอาศัยคันโหเวอควัต30ก็แลอาศัยคันโหเวဖြစ်တယ်ဒါကြောင့်ဘလို့လဲကျွန်တော်อควัต30ตมะကငါอควัต50ဖြစ်ခြင်းတယ်ဆိုပြီးมาอ้าจောက်ဦးเลยမဟုတ်อควัต30ตมะဟာปูบောင်းပြီးတော့มาเนาะปูบောင်းပြီးတော့มาငါယောက်ပေါင်းရင်50ဖြစ်သွားတာဗောငါอควัตဖြစ်သွားတာเนาะဆိုတော့ဒီ recovery มาတော့ငါอควัต2ควัต1ควัตလို့သုံးထားတယ်เนาะจ้างษายูราตันจ้างษามาတော့อควัต50 20 30ဗောဆိုတော့ဘလိုပဲဖြစ်ဖြစ်ညီကိုမတော်တော့အသင်းတော်အသက်တာခန္ဓာတော်ဝင်အလုံးမှာစုကျေစုအသီးသီးရှိကြသူများဖြစ်တယ်အခုချင်းစီတိုင်းကလည်းစုကျေစုအသီးသီးရှိတဲ့သူတိုင်းကလည်းအစီခံကြဖြစ်တယ်ဒ
ဒါဆိုရင်ကျွန်တော်တို့ဟာပူပေါင်းပြီးအစီခံခြင်းဟာဖျားကျင်းနဲ့ပျော်ရွှင်တာဖြစ်တယ်။အဲ့လိုပူပေါင်းပြီးအစီခံတာကိုကိုခန္ဓာတော်တက်တည်ခံချက်လို့ခေါ်တာပေါ့နော်။ဒါနဲ့ကျွန်တော်အခုဥပမာပါလဲဆိုတော့ကိုခန္ဓာတော်တက်တည်ခံချက်ဆိုတာစူပေါင်းထင်ရှားခြင်းလေကျွန်တော်တူဦးကောင်းတယောက်ကောင်းမဟုတ်တော့ဘူးပေါ့နော်။အခုကျွန်တော် Zoom မှာထိုင်နေကြတယ်မိသားစုဖွဲ့ကြစီးဆင်းနေတယ်တယောက်ကဟိုကနည်းနည်းဒီကနည်းနည်းအေးအဲ့ဒါကလည်းစူပေါင်းထင်ရှားခြင်းဆိုတဲ့တက်တည်လက္ခဏာဖြစ်တာပေါ့နော်။ Okay အဲ့ဒါဒီဥပမာကအဲ့လိုပြောပြခံရတယ်ဒီသူရောက်လာတဲ့အခါမှာလေကိုခန္ဓာတော်ဒီတဲ့လွဲမှားသောဝิญဉ်ကြီးရာစီးပူးခြင်းအဖြစ်ပျက်စီးသွားနိုင်တယ်ဒီကျမ်းမှာဘာစုကစုမှတ်ထားဖို့ပြောဆိုတော့ဝิญဉ်ကြီးရာစီးပူးခြင်းဆိုတဲ့စကားလုံးကိုမှတ်သားဖို့လိုတယ်ကျွန်တော်တို့ဝิญဉ်ကြီးရာဝิญဉ်ကြီးရာအတွက်စီးပူးတယ်စီးပူးတယ်ကောင်းတယ်ကောင်းတယ်ပဲလို့ထင်တယ်နော်အခုနည်းနည်းကြည်ရချင်းပြီးတော့နောက်ထပ်ဖို့လိုတယ်ဝิญဉ်ကြီးရာစီးပူးခြင်းဆိုတော့နောက်တနည်းပြောရင်တမန်ကျမ်းစာနဲ့ဆိုင်တဲ့ knowledge ပေါ့နော်ဟိုအသိပညာတွေပဲလိုက်ပြီးတော့မှတ်နေမယ်ဆိုရင်တော့အဲ့ဒါကလေအန္တရာယ်ရှိတယ်တဲ့နော်ဒီမှာသုံးထားတာလွဲမားသောဝิญဉ်ရေးရာစီးပူးခြင်း ਨੇ လွဲမားတယ်တဲ့။ဘာကြောင့်လဲဆိုတော့ဝิญဉ်ရေးရာဆိုတာကခရစ်တော်ကိုယ်တိုင်ကပဲအထက်ကဥဆောင်မောင်းနေနေတာကိုပြောတာလေခဲ့တော့။ကိုဝิญဉ်ရေးရာမှာဘယ်လိုလက္ခဏာဘယ်လိုလုပ်ရတယ်ဘယ်လိုသွားရတယ်ဘယ်လိုဆိုတဲ့တွန်တင်ချက်ဩဝါဒတွေဟာအသိပညာကိုတိုးတက်စေတဲ့အကြောင်းလို့အဲ့ဒီဟာတွေကပြဿနာတက်စေတယ်အဲ့ဒါတွေကနော်။အဲ့ဒါတွေပြီးဖို့လိုတာပေါ့။ဒီမှာ Brother Witness Brother Lee's ရဲ့တသက်ခံချက်ထဲမှာနော်တသက်ခံချက်ရှိတယ်။အဲ့တသက်ခံချက်ထဲမှာဒီ Mrs. Van Lewis နဲ့ဒီ Austin Fox Spark တို့ရဲ့သူတို့နှစ်ယောက်ဥပမာပေးထားတယ်ဒါတကယ်လက်တွေ့ဖြတ်သန်းခဲ့တဲ့အရာတွေเนาะဒီ brother နဲ့ sister ကသူတို့ဟာဝิญญကြီးရမှာအမြင့်မားဆုံးကိုရောက်ရှိနေပြီလေနောက်ဆုံးပြောရင် leader တွေဖြစ်နေပြီပေါ့เนาะခေါင်းဆောင်ကြီးတွေဖြစ်နေပြီဒါပေမဲ့သူတို့ကလေဝิญญကြီးရကိုစီးပုခံယူရင်းနဲ့သူတို့ထဲမှာဘာဖြစ်လာလဲဆိုတယောက်နဲ့တယောက်ဟာသူကငါ့လောက်မတည်ဘူးငါသူ့ထက်တာတယ်ဆိုပြီးမှငါကသူ့ထက်တာဆိုတော့နောက်ထပ်ခွဲပြီးတော့လုပ်လိုက်တာပေါ့เนาะခွဲထသွားတယ်ပေါ့နော်ဒီ Austin Spark ကခွဲထသွားတဲ့ခါမှာတဲ့ဒီ brother Lee ကပြောတာဆိုတော့အဲ့ဒီ brother ကလာပြီးတော့တိဆောက်ပြီးတဲ့ခါမှာရတဲ့ကောင်းကျိုးကနည်းနည်းလေးပဲဒါပေမဲ့လေပြဿနာကွဲပြားခြင်းကိုဖြစ်စေတဲ့အဆိုးပိုင်းက50အဆ50တော့ဖြစ်သွားတယ်အဲ့ဒါသိရေးကြည့်ပါကျွန်တော်သတိထားဖို့လိုတယ်ကျွန်တော်တို့လေဝิญဉ်ရေးရမှာတူဦးကောင်းတယောက်ကောင်းအစွမ်းရှိနော်ဘယ်လိုပြောမလဲဟိုဖျားတုံးလာလို့အစွမ်းဝิญဉ်ရေးရာတွေကိုတုံတင်ပြလာနိုင်ပြီဆိုပြီးတော့မှအဲ့ဝิญဉ်ရေးရာဝิญဉ်ရေးရာလို့ခေါ်တဲ့ဝิญဉ်ရေးရာကိုပဲတွားပြီးတော့ဥစားပေးနေအထဲကဝิญဉ်အရှင်ဖြစ်တဲ့ခရစ်တော် ਨੇ လွတ်သွားပြီဆိုရင်အဲ့ဒါလဲမသွားပြီဆိုတော့နားလဲဖို့လိုတာပေါ့နော်ကျွန်တော်တို့တွေလေဟိုဒါကြောင့်မလို့သိရေးကြီးတယ်ကျွန်တော်တို့အသက်တာထဲမှာ knowledge ဒီဝิญဉ်ရေးရာနဲ့ပတ်သက်တာတွေကိုစီးပူးတာကိုလုံးဝဖျားလက်မခံဘူးဖျားမချင်တတ်ဘူးလို့ပြောဘူးပေါ့အစလုံးကွဲပြားခြင်းပဲဖြစ်စေပါတော့เนาะဒါဆိုရင်ဘာလို့ရမှာလဲဆိုတော့ဟုတ်မှန်သောဝิญဉ်ရေးရာရှိတယ်တဲ့ဝิญဉ်အတိုင်းအသက်ရှင်လို့ကြတော့ဘာလို့လဲဆိုတော့တဲ့သူ့ရဲ့ဝิญဉ်၌ရှိုံတာမကောက်ဘူးကျွန်တော်တို့ဝิญဉ်ထဲမှာတည်နေရုံမကောက်ဘူးခန္ဓာတော်၌အဲအဲ့စကားလုံးသိရေးကြီးတယ်ခန္ဓာတော်၌ခန္ဓာတော်အားဖြင့်ခန္ဓာတော်အတွက်နော်ခန္ဓာတော်၌ခန္ဓာတော်အားဖြင့်ခန္ဓာတော်အတွက်အရာခတ်သိမ်းကိုလှုပ်ဆောင်နေအရာခတ်သိမ်းကိုပြောဆိုတယ်တဲ့အဲ့ဒါကိုနောက်တနည်းပြောရင်ငြိမ်သက်ခြင်း၌ပေါင်းစည်းချင်အောင်ခြင်းလို့လည်းခေါ်တယ်။ငြိမ်သက်ခြင်း၌ပေါင်းစည်းချင်အောင်ခြင်းဆိုတော့ကဟိုလှုပ်ရှားခြင်းနဲ့ပူလောင်ခြင်းနဲ့မနာလိုခြင်းတွေမရှိတော့ဘူး။ငြိမ်သက်ခြင်းနဲ့မှလှုပ်ရှားပေါင်းစည်းနေတယ်ဆိုတဲ့အဓိပ္ပာယ်လည်းရတယ်။ဘယ်မှာလဲ။ဘုညင်ထဲမှာတည်နေပြီးတော့မှ body of Christ မှာကိုယ်ခန္ဓာတော်အတွက်ပဲကိုယ်ခန္ဓာတော်အဖြစ်နဲ့အသက်ရှင်နေတဲ့ယုံကြည်သူအဖို့ပေါ့။နော်။ဒါဆိုရင်အဲ့ဒီလူမျိုးလူပါတဲ့နော်။တကယ်ဘုညင်လူတယောက်ဟာအဲ့ဒီတိုင်းအသက်ရှင်နေ။နောက်ဒီပြောရင်ခန္ဓာတော်ကိုတံမိုးထားတယ်ခန္ဓာတော်ကိုတံမိုးထားတယ်ဆိုတဲ့လက္ခဏာကဝิญဉ်တော်နဲ့တလုံးတဝိုင်းပေါင်းစည်းခြင်းကိုစောင့်ထိန်တယ်အဲဒီစောင့်ထိန်ခြင်းမှာသူကဇွဲလုံးလာရှိတယ်တဲ့ခန္ဓာတော်ကိုနည်းနည်းလေးမှထိခိုက်တာမကြိုက်ဘူးပေါ့နော်ကျွန်တော်တို့အဲ့ဒါသတိထားဖို့လိုတယ်ဥပမာကျွန်တော် Zoom ထဲမှာရှိတဲ့ညီကိုပေါ်တော့ဆိုပါစို့အာလူလူကဘလို့ဖြစ်တယ်နော်အဲဒီတွဲတော်ကဘလို့ဖြစ်တယ်နော်ကဘလို့ဖြစ်တယ်ဆိုပြီးမှတရားရောက်ကစကားပြောလာရင်ဥပမာပေါ့အတင်းဥပမာပြောတာနော်တကယ်ဖြစ်ပါလာပြောရင်မျိုးစေ့အချခံလိုက်ပြီဆိုရင်သူကအဲ့ဒီဝิญဉ်တို့ကြောင့်မျိုးစေ့အချမခံဘူးပြောရင်လည်းမျိုးစေ့အချမခံဘူးနောက်ဒီပြအတင်းမပြောဘူးအတင်းပြောရလည်းအာမပေးဘူးဒါကကျွန်တော်တို့အင်္ဂါဝิญချင်းတွေပဲလေမဟုတ်လားကို့အင်္ဂါဝิญချင်းနောက်ဒီပြကို့ပုံကိုယ်လန်ထောင်းနေခြင်းကိုအာမပေးဘူးပေါ့ဒီလိုပေါ့အဲ့ဒါဒီဘာကြောင့်လဲဆိုတော့ခန္ဓာတော်အာဖြစ်ခန္ဓာတော်အတွက်အသက်ရှင်နေတဲ့ဝิญဉ်လူတွေဟာအဲ့လိုသွားတယ်ဒါဆိုရင်တင်းနဲ့ကျွန်တော်တရက်တရက်မှာကျွန်တော်တို့အင်္ဂါဝิญချင်းတွေကိုကျွန်တော်စီရင်မိလားစီရင်မိတယ်ဆိုရင်လည်းဟိုနောင်တရပြီးတော့မှဟိုအဖြစ်ကိုယ့်ကိုအဖြစ်တင်နေဘူးမဟုတ်ပါဘူးဒါတွေဟာဘုရားရဲ့ညီလံမဟုတ်တဲ့ဟာဝิญဉ်ရေးရမှာလွဲမှာတော့ sorry လွဲမှာတဲ့ဝิญဉ်ရေးရထဲမှာကိုရှိနေတယ်ဆိုတာနားလည်ဖို့လိုတယ်
တကယ်ဝင်ရင်တည်းတီဗီဝင်ရင်တည်းအသက်ရှင်တဲ့လူတယောက်ကလေအပြစ်လည်းမတင်တော့ဘူးအင်္ဂါဝင်ချင်းတော့အပြစ်မတင်တော့ဘူးအပြစ်လည်းမပြောတော့ဘူးမစီရင်တော့ဘူးအတင်းလည်းမပြောတော့ဘူးမျိုးစစ်ချရလဲမျိုးစစ်ချမခံတော့ဘူးအဲ့ဒါဘာကြောင့်လဲဆိုတော့ကိုယ်တိုင်အင်္ဂါဝင်ဖြစ်တယ်ဆိုတဲ့အင်္ဂါဝင်ကိုတန်ဖိုးထားတတ်လာပြီးတော့မှအင်္ဂါဝင်ချင်းတွေကိုတန်ဖိုးကိုမြင်တတ်လာတဲ့ခါမှာအဲ့လိုပဲဆုံးဖြတ်တတ်လာတယ်ဆိုတော့ဒီ2မှာကျွေးမှုချင်းခံရပါတယ်လို့နော်ဒီ3ရောက်တဲ့ခါမှာဘုရားရဲ့ခြေနဲ့ခြင်းကဘုရားကိုပျော်ရွှင်စေတယ်တဲ့ဆိုတော့တမျိုးတော့ရှုပ်သွားစေတာပေါ့နော်တော့ဘုရားက तू လှုပ်တဲ့အတိုင်းမှာကျွန်တော်တို့ရှိနေ तू ကခြေနဲ့တယ်လေအဲ့ तू ခြေနဲ့တဲ့ခါ तू ကပျော်ရွှင်တာပေါ့ဆိုတော့ခုနကနော်ဇာဆိုင်ကတော့18ချက်ကိုကျွန်တော်ပြီးတယ်ကျွန်တော်ဒီကျွန်တော်တို့ဒီဖတ်သွားခဲ့တဲ့အထဲမှာတော့ကျွန်တော်14ချက်တော့တွေ့တယ်ဘုရားပြောတာလေနော်ဆိုတော့အဲ့ဒါတွေကိုတခုချင်းစီပြောသွားမှာပေါ့နော်ဆိုတော့ဘုရားကခြေနဲ့အားရချင်းကိုပျော်ရွှင်တယ်တဲ့ဘုရားကိုတကယ်တော့ပျော်ရွှင်စေတာကလူပဲလေအားလုံးကိုဖန်ဆင်းတဲ့အခါမှာကောင်းတယ်ကောင်းတယ်လို့ပြောတယ်ဒါပေမဲ့ဘုရားကလူကိုဖန်ဆင်းပြီးတဲ့အခါမှာအလွန်ကောင်းတယ်လို့ပြောတယ်။ဘာကြောင့်လဲဆိုတော့လူကိုဖန်ဆင်းပြီးတဲ့အခါမှာသူ့ရဲ့စီမံကိန်းသူ့ရဲ့အုပ်စိုးခြင်းအခွင့်အာအားလုံးကိုအာဏာအားလုံးကိုလူကိုလွှဲပေးတော့မယ်လူကိုလွှဲပေးချက်လွှဲပေးလိုက်တယ်ပြီးရင်အဲ့ဒါကြောင့်သူကပျော်တာလေနော်သူကပျော်တာဒါဆိုရင်လူကအဲ့ဒီဘုရားပေးထားတဲ့အရာအရာမှာနားလည်ပြီးတော့မှအဲ့ဒီအရာအရာမှာအုပ်စိုးမယ်နိုင်မယ်များပြားသာမွေးဖွားမယ်အဲ့စားဖြင့်ဖျားပေးထားတဲ့ authority ထဲမှာ तू ရှိနေရင်ဖျားကပြောတယ်တဲ့ number 1တစ်ချက်ကအဲ့ဒါဖျားပြောတာလေနော် number 1တစ်ချက် oh sorry အဲ့ဒီထဲမှာပါတာဖျားက तू ကလူကလေ god man ဖျားလည်းဖြစ်လူလည်းဖြစ်တဲ့လူကိုဖျားကဖန်ဆင်းတာလေနော်သူကဖျားရဲ့တရားဝင်ပြန်လဲရွေးလို့ချင်းမှာလူကအဓိကအရေးကြီးတာ哦လူကဖျားအသက်နဲ့ရှင်မှဖျားကလူပီတတာလေဖျားအသက်နဲ့ရှင်တဲ့လူကပဲဖျားကိုပျော်ရွှင်စေတာလေနော်ဒါကြောင့်လူကိုဖန်ဆင်းတဲ့အခါမှာဘုရားကအပျော်ရှင်ပါတယ်။ဘလို့လူကိုဖန်ဆင်းတဲ့အခါမှာလူပီတာဆိုတာအသက်ရှင်တဲ့လူ။ဘုရားရဲ့အသက်နဲ့ရှင်တဲ့လူမှဘုရားကပျော်တာလေနော်။နောက်နေ့တစ်ချက်ကဘုရားဟာတဲ့ခရစ်တော်ရဲ့ပရိဇန်ခံခြင်းမှာပျော်ရှင်တယ်တဲ့နော်။ပြီးတော့အဲ့သုံးချက်ကတော့ဆက်ထားလို့ရတယ်။ခရစ်တော်၌ပရိဇန်ခံခြင်းမှာပျော်ရှင်တယ်။ခရစ်တော်၌ရှင်ပြန်ထမြောက်ခြင်းဘုန်းဝင်စားခြင်း၌ပျော်ရှင်တယ်။ဆိုတော့ခရစ်တော်၌ပရိဇန်ပြောတဲ့အခါမှာအတူတူအသေးခံခြင်းနော်အရှင်ပြန်ထမြောက်ခြင်းအကုန်လုံးပါတယ်လေနော်နောက်ဒီပြောဒီဘက်က9ဆင့်မှလည်းကိုပါတယ်ခရစ်တော်ဖြတ်သန်းခဲ့သမျှခရစ်တော်ဖြတ်သန်းခဲ့သမျှအရာအလုံးထဲမှာဖျားကလည်းအတူတူလိုက်ပါဝင်ဆိုတော့ तू ဟာတရားဝင်တိမ့်ပိုက်ရတော့မယ်မြေကြီးကိုတရားဝင်ပိုက်ရတော့မယ်ဆိုရက် तू ဖြတ်သန်းနေရတဲ့အဆင့်ဆင့်ထဲမှာ तू ပါဝင်ခွင့်ရတယ်လို့ तू ကပြောနေတာဖြစ်တယ်ကျွန်တော် तू ဟာဖျားပဲငါလို့ရှင်ဆိုလုပ်မယ်လို့မလုပ်ဘူးတရားနဲ့အညီတရားဝင်မယ်ခရစ်တော်အထက်ကနေသူ့ကိုသူဘက်တိဇံအဖြစ်နဲ့ပြောလို့လို့ပါเนาะဆိုတော့နံပါတ်4တစ်ချက်ကခရစ်တော်ဟာ sorry ဖျားဟာတဲ့ပျောက်သောသားပြန်လာတဲ့ခါမှာပြောတယ်တဲ့เนาะအဲ့ဒါကအလုံးသိပြီးသားပါပျောက်သောသားဟာပြန်လာတဲ့ခါမှာဖျားလည်းပြောเนาะအဖေလည်းပြောသလိုဒီလိုမျိုးဟိုဓာတ်ရိုက်နဲ့ပဲဓာတ်ရိုက်ပဲជីជីဝิญญရပဲជីជីအနှုတ်ဆုံးတက်ပြောတယ်เนาะပျောက်သောသားလို့ခေါ်တယ်ကိုယ့်ရဲ့အဲတာထွေးကပြန်လာတဲ့ခါမှာဖခင်ရဝမ်းမြောက်ပျော်ရွှင်သူပဲကျွန်တော်တို့အဖဟာလည်းပျော်တယ်တကယ်တော့ဒီ day 2တစ်ခုလုံးမှာပြန်ချုပ်ရင်တော့ကိုယ့်ရဲ့စိတ်သက်ကဝิญญဘက်ကိုပြန်လှည့်လာရင်ဘုရားပျော်တယ်တကယ်တော့အဲ့အချုပ်ပါပဲဒါပေမဲ့အဲ့ထဲမှာ तू ကအသေးစိတ်လိုက်ပြီးပြန်ခွဲထားတဲ့ဟာတော့အခုဆရာဆိုင်ကဟိုမှာပွေထားပြီးပြီလေနော်ပွေထားပြီးသွားပြီဘောထဲမှာ18ချက်ရှိတယ်ပြန်လေ့လာလို့ရတာလေနော်ဒါပေမဲ့ဒီညလေကျွန်တော်ဒါပဲပြောသွားတာပါအသေးစိတ်ပြန်လေးလာလို့ရေးစိတ်ပြန်လေးလာလို့ရတယ်เนาะတကယ်တော့အချုပ်ကတော့ကိုယ့်ရဲ့စိတ်ဟာဝิญဉ်ထဲမှာလှည့်တည်ပြီးဝิญဉ်ထဲကနေပဲအသက်ရှင်ချင်းကပဲဘုရားပြောတယ်ဆိုတာကိုတွေ့ကြုံခံစားရပါတယ်เนาะအခုနံပါတ်5တစ်ချက်ဘုရားခင်တည်တဲ့ကျွန်တော်တို့၌တားတော်ဖွင့်ပြခံရတော့အခါပျော်ရွှင်တော်မူ၏တဲ့ကျွန်တော်အသက်တာထဲမှာဒီနေ့တားတော်လို့ခေါ်တဲ့ယေရှုခရစ်တော်ရဲ့နောက်တစ်ခါပြောရင်ကောင်းကင်ဆိုင်ရာယူပါယုံဖွင့်ပြခြင်းခံရရင်ဘုရားကပြောတယ်တဲ့เนาะဒါဆိုရင်စဉ်းစားပါဦးညီကောင်တို့ကျွန်တော်အရောက်ချင်းဆိုင်မှာတားတော်နဲ့ဆိုင်နဲ့ကောင်းကင်ဆိုင်ရာဖွင့်ပြခြင်းခံစားရပြီလားယုံကြည်သူကပြောနေတယ်ဘောနကဲကပြောနေတာအဲ့တားတော်နဲ့ဆိုင်တဲ့ဖွင့်ပြခြင်းမခံစားရဘူးဆိုရင်ဘုရားမပြောဘူးနော်အဲ့ဒါလည်းတွေ့ကြုံခံစားဖို့လိုပါတယ်လို့နော်နံပါတ်6ဘုရားသခင်ဒီကောင်းသောခြင်းနဲ့အားရခြင်းအတွေ့တဲ့အလိုရှိခြင်းက၎င်းလှုပ်ဆောင်ခြင်းက၎င်းကျွန်တော်တို့၌ပြုပြင်တော်မူခြင်း၌ပျော်ရွှင်တော်မူတယ်ဘုရားကဘယ်လိုနေရာမှာပြောလဲဆိုတော့သူကိုယ်တိုင်ကျွန်တော်တို့အแทးကနေစေတနာနဲ့လှုပ်ပေးနေမှာပြောတယ်သူကစေတနာနဲ့လှုပ်ဆောင်ပေးနေလှုပ်ဆောင်ပေးနေတာအဲ့မှာသူကပြောတယ်ဒါဆိုရင်နားလေဘုရားသူကိုယ်တိုင်ကျွန်တော်တို့အแทးကနေလှုပ်ဆောင်ခွင့်ရရင်ဘုရားပြောတယ်ကြောင်းပြန်ပြန်တွေးရင်
သူကိုယ်ရဲ့အလုံးလုံးလို့မရရင်ဘုရားမပြောဘူးပေါ့နော်အေးအဲ့လိုခံစားရတာဒီနေ့ကတော့အဲ့လိုဘုရားပြောတဲ့အချက်တွေပဲဆွေးနွေးသွားကြမှာလေနော်ပြီးရင်ဘုရားဟာတဲ့ဘယ်လိုချင်မှပြောသေးလဲဆိုတော့ကျွန်တို့ဟာတဲ့ဘုရားနဲ့တလုံးတဝရရှိခြင်းဘုရားကိုအမျက်ရယူပြီးတော့မှဘုရားကိုရှင်ထုတ်တဲ့ခါမှာဘုရားရဲ့လူကိုရယူခြင်းနဲ့ပျော်ရွှင်တယ်တဲ့ကျွန်တော်တို့ဟာဘုရားနဲ့တလုံးတဝဖြစ်လာတဲ့ခါမှာအဲ့ဘုရားကိုပဲပြောထုတ်ဘုရားကိုပဲရှင်ထုတ်ဘုရားအားဖြင့်ပဲအသက်ရှင်တက်လာတဲ့ခါမှာဘုရားဟာပြောတယ်တဲ့ဥပမာအနေနဲ့နာဇရဲမြို့သားယေရှုပေါ့နော်လူသားယေရှုကိုဘုရားကလောကထဲမှာလေအကျဉ်းနှဆုံးသောလူပဲသူဟာဘာကြောင့်လဲအဲ့ဒီယေရှုဟာမိမိရဲ့စိတ်သက်ကိုညှင်းပယ်ထားတဲ့အချိန်ဖြစ်ယာနှုံးပြည့်ညှင်းပယ်ထားပြီးတော့မှယာနှုံးပြည့်ညှင်းပယ်ထားပြီးတော့မှသူအထက်ကခမဲတော်ဘုရားရဲ့အလုံးလုတ်ခွင့်တရားရကံလုံးလုံးဆောင်ခွင့်ရတဲ့တို့ကြောင့်မလို့အထက်ကစေနာနဲ့ပြုတ်ပြင်းနေတဲ့သူကိုကျင့်နေစေတဲ့လူသားယေရှုအဥပမာပဲဒီနေ့သင်တဲ့ကျွန်ုပ်အဲ့ဒီလူသားယေရှုရဲ့ဝိညာဉ်မကပဲနဲ့အသက်ရှင်တဲ့တော်ဝိညာဉ်ရထားတဲ့ကျွန်ုပ်ဟာအဲ့ဒီဝိညာဉ်ထဲကခရစ်တော်အသက်ရှင်ခွင့်လှူရှားခွင့်ရလာရင်ဘုရားကျင့်နေပါတယ်ဘုရားပြောပါတယ်ဆိုတော့ကိုကျွေးမှုချင်းခံရပါတယ်လို့နော်နောက်ဒီမှာကိုတစ်ချက်ကျွန်တို့ဒီတဲ့ကိုယ်တော်အားဖြင့်အသက်ရှင်ရန်ဝိညာဉ်ဆိုင်ရာအစာဒီဟုသောခရစ်တော်ကိုစားသုံးသောအခါဘုရားပြောတယ်။ကဲခရစ်တော်ကိုဝိညာဉ်အစာဖြစ်နေကျွန်တော်စားတဲ့အခါမှာဘုရားပြောတယ်တဲ့။သူကဒီမှာစားတဲ့နည်းလေးပေးထားတာပေါ့နော်။ကဲဘယ်လိုစားမလဲ။ခရစ်တော်ကိုစားတယ်ဆိုတော့ဘယ်လိုစားလဲ။နံပါတ်၁နှုတ်ကပတ်တော်ကိုဆုတောင်းဖတ်ခြင်းနဲ့ဆင်ခြင်ဖတ်ယူခြင်းနဲ့အဲ့ဒါခရစ်တော်ကိုစားတာတဲ့နော်။နှုတ်ကပတ်တော်ကိုတည့်ကျွန်တော်အမှားစားတယ်လေ။ဆုတောင်းဖတ်ရအောင်လို့တစ်ခါတစ်ခုတစ်ပိုက်တစ်ပိုက်ကိုတစ်ခါနဲ့၄-၅ခေါက်လောက်ပြန်ဖတ်နေတာအဲ့ဒါခရစ်တော်ကိုစားနေတာဖြစ်တယ်နော်အဲ့ဒါလေခရစ်တော်ကိုစားနေတာနှုတ်ကပတ်တော်ကိုဆုတောင်းဖတ်ယူပြီးတော့ဆင်ခြင်ရွတ်ဆိုနေခြင်းဟာခရစ်တော်ကိုစားတာဖြစ်တယ်ဒုတိယချက်ကဝိညာဉ်ကိုလေ့ကျင့်ခြင်းအပြင်နှုတ်ကပတ်တော်ကိုစားသုံးခြင်းဝိညာဉ်ကိုလေ့ကျင့်တယ်ဝိညာဉ်ကိုလေ့ကျင့်တယ်ဆိုတာကတော့ဒီလိုလေးပါပဲဟိုးသခင်ယေရှုအဲ့လိုမျိုးလေဝိညာဉ်ကိုပြန်လေ့ကျင့်တယ်ဆိုတာကိုယ့်ရဲ့သခင်ဟာယေရှုဖြစ်တယ်ကျွန်တော်ရဲ့သခင်ဟာယေရှုဖြစ်တယ်ဆိုပြီးဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ဘက်ကိုပြန်ပြန်လှည့်ခြင်းဟာဝိညာဉ်ကိုလေ့ကျင့်တာပေါ့ဆိုတော့သခင်အာမင်ဟာလေလုယာအရင်တော့ကျွန်တော်ကြားတော့နားမလည်ဘူးဘာမှမသိဘူးတော်တော်ကြာကြာမှသိတာသခင်အာမင်ဟာလေလုယာဘာလဲပေါ့နော်တကယ်တော့လေသခင်ဆိုတော့ကျွန်တော်ရဲ့သခင်အာမင်ဆိုတော့ဟုတ်ကဲ့ကိုရောဟာသခင်ဖြစ်တယ်ဆိုတော့ကျွန်တော်ဝန်ခံတယ်ဘယ်ကနေသဘောတူနေတာလဲကျွန်တော်ရဲ့စိတ်နှလုံးကနေဘယ်ကိုသဘောတူနေတာလဲဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ကိုကိုရောကျွန်တော်ရဲ့တခင်ပဲဖြစ်ပါတယ်။ကိုရောပဲကျွန်တော်ထဲကလည်းအလုံးလုံးပါ။အေးအဲ့လိုတူနေရတယ်။အဲ့ဒါမလုပ်နေရတယ်။ဝိညာဉ်လေ့ကျင့်အောင်လို့ခေါ်တာပေါ့နော်။ဝိညာဉ်လေ့ကျင့်တဲ့အခါမှာနမတော်ခေါ်တာတို့တခင်အာမင်ဟာလေလုယာအဲ့ဒါမျိုးပြောဆိုခြင်းဟာအဲ့ဒါဝိညာဉ်ကိုလေ့ကျင့်တာ။အဲ့ဒီဝိညာဉ်လေ့ကျင့်တာတို့နှုတ်ဘတ်တော်ကိုဆုတောင်းပြီးဖတ်တာတို့ကမလုပ်တာလဲဆိုတော့ခရစ်တော်ကိုစားနေတာဖြစ်တယ်တဲ့။ကျွန်တော်တို့ခရစ်တော်ကိုစားနေတယ်ဆိုရင်ဖျားပြောတယ်တဲ့။အာမင်။ဒါဆိုရင်ရှင်းချက်ရှိသွားပြီနော်။နံပါတ်9ကျွန်တော်တို့အတွင်းလူခိုင်ခက်မြဲမြံလာရင်ဘုရားပြောတယ်ကဲအဲ့ဒီလိုမျိုးခရစ်တော်ကိုစားနေတယ်ခရစ်တော်ကိုမြဲမြံစားရင်တကယ်တော့အတွင်းလူကခိုင်ခက်လာတယ်လေနော်အတွင်းလူခိုင်ခက်လာပြီဆိုရင်ဘုရားပြောလာကျွန်တော်တို့ဟိုပိုလီယိုခရစ်ယာန်တွေလေပိုလီယိုခရစ်ယာန်တွေကိုဘုရားကတိတ်တနာဟိုပိုလီယိုခရစ်ယာန်ဆိုတာကအဲ့ဒါကျွန်တော်တို့ဘုဥပမာပေးရတယ်ပိုလီယိုခရစ်ယာန်တို့သတောင်းစားခရစ်ယာန်တို့ကြက်မပြေတဲ့ခရစ်ယာန်ဆိုတာတကယ်တော့အဲ့ဒါဘာပြောဆိုအတွင်းလူမခိုင်ခက်တဲ့လူသူများစိုးရင်လည်းစိုးရင်သူများကြောက်ရင်လည်းကြောက်သူများဒေါသထွက်ရင်ကိုယ်လည်းတော့အဲ့မထူးဘူးလေခရိယံတော့ခရိယံပဲအဲ့ဒါဘာကြောက်လဲဆိုတော့ဘာလက္ခဏာလဲဆိုတော့အတွင်းလူမခိုင်ခန့်တဲ့လက္ခဏာပဲဒါဆိုရင်အတွင်းလူမခိုင်ခန့်ရင်ဘုရားကဝန်းနေနေမှာပေါ့နော်ဒါကြောင့်အတွင်းလူခိုင်ခန့်ခြင်းမှလည်းဘုရားကပြောတယ်တဲ့ဒါဆိုရင်အတွင်းလူခိုင်ခန့်မှုကဘာလဲဆိုတော့အတွင်းလူဖြစ်တဲ့ဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ထဲမှာကျွန်တော်တည်နေခြင်းကပဲအတွင်းလူခိုင်ခန့်တာပဲလေနော်ဟုတ်ပြီဒါမဲ့နမကိုကိုချက်ကတော့30ကဘုရားသည်ကျွန်ုပ်တို့ရဲ့ဝိညာဉ်၌တည်နေသောကြောင့်ဝိညာဉ်ကိုအလေးထားသောအခါဘုရားပြောတယ်။ဘုရားကကျွန်ုပ်တို့ရဲ့ဝိညာဉ်ထဲမှာရှိတဲ့အတွက်ကြောင့်မလို့ဝိညာဉ်ကိုကျွန်တော်အလေးထားတယ်။နော်အဲ့ဒီစကားစုလေးကသူကအသေးစိတ်ခွဲထားတာ18ချက်ရှိလို့ပြောတာဟုတ်အသေးစိတ်ခွဲထားတော့လေတကယ်တော့အလုံးကခက်ဆင်ဆင်လေးတွေပဲကျွန်တော်တို့တက်တက်ကြီးပြောလိုက်တော့ဝိညာဉ်ထဲမှာတည်ဖို့ဒီတစ်ခွန်းပဲပြောမှာဒါပေမဲ့သူကအခုထပ်သုံးထားပြန်ပြီဝိညာဉ်ကိုအလေးထားတာအလေးထားတယ်ဆိုတော့ကျွန်တော်ဆင်ခြင်းတဲ့ခါကျတော့ဟုတ်တယ်သူကပော့ပြက်ပြက်မတွေးတော့ဘူးเนาะအလေးထားဆိုတော့ကဝိညာဉ်ထဲမှာရှိတဲ့ခရစ်တော်ဟာဘာဖြစ်တယ်လဲ။အော်ဝိညာဉ်ထဲမှာပဲခရစ်တော်ကနေအစာပြုပေးနေတယ်ဝိညာဉ်ကနေပဲခရစ်တော်ဟာအရင်းမြစ်ပြောင်းနေတယ်ဆိုတော့အလေးထားတဲ့ခါမှာစိတ်အားမကြီးတော့စိတ်သက်ကနေပြောရှင်တာမပြောရှင်တော့
ိတ်ကူးတဲ့ရဘုရားအတွက်အမှုတော်မဆောင်ကျင်တော့ဘူးငါဘလို့လုပ်ပြီးရင်ကောင်းမလဲဆိုပြီးတော့မှစိတ်ကူးရင်ဆန်းဆန်းစိတ်အားမကြီးချင်တော့ဘူးအဲ့ဒါဘာကြောင့်လဲဝိညာဉ်ကိုအလေးထားလို့ဖြစ်တယ်ဘာကြောင့်ဝိညာဉ်ကိုအလေးထားရလဲဝိညာဉ်ထဲမှာပဲခရစ်တော်ရှိပြီးတော့ဝိညာဉ်ထဲကနေပဲခရစ်တော်အလုံးလုပ်ပေးနေလို့ဖြစ်တယ်ဆိုတာကိုသဘောပေါက်လာတာလေနော်ဒါကြောင့်အဲ့ဒီစကားစုလေးကိုလည်းကျွန်တော်တို့ကောင်းကောင်းဆွဲမြတ်မှတ်ထားဖို့လိုပါတယ်ဝိညာဉ်ကိုအလေးထားသူနော်ဒါဆိုရင်သင်နဲ့ကျွန်တော်ဟာဝိညာဉ်ကိုအလေးထားသူဖြစ်မယ်ဆိုရင်ဘုရားဟာပြောနေတယ်တဲ့အာမင်နောက်တစ်ခုနံပါတ်10 7ကျွန်တော်တို့ကတဲ့တရှိသောဝိညာဉ်တော်၌ဖြောင့်မတ်ခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းနဲ့အစေခံသောအခါဘုရားပြောတယ်တရှိသောဝိညာဉ်တော်၌တည်ပြီးတော့မှတရှိသောဝိညာဉ်တော်၌လို့ပြောတဲ့အခါမှာအဲ့တရှိသောဝိညာဉ်တော်၌ကဘုရားရှိတယ်ဝိညာဉ်ထဲ၌ပဲတော့ဒီပြောရင်ဝိညာဉ်ထဲကနေဘုရားအတွက်အစေခံတဲ့အခါမှာဘုရားပြောတယ်ဒါဆိုရင်ဘယ်နေရာမှာဘုရားမပြောဘူးလဲဆိုတော့စိတ်အားကြီးခြင်းနဲ့အစေခံဘုရားမပြောဘူးစိတ်ကနေပြီးတော့မှစိတ်သက်နဲ့လုပ်နေဘုရားမပြောဘူးဆိုတော့ဘုရားလည်းပြောတာနော်အဲ့ခါကြာမှာဘုရားကစိတ်နှလုံးအိမ်ဆောက်လို့ရတာဝိညာဉ်ထဲကနေမှတစ်ဆင့်ကျွန်တော်စိတ်နှလုံးထဲမှာဘုရားအိမ်လာဆောက်လို့ရတဲ့ခါမှာဘုရားရဲ့နေပယ်အဝေးဝိုင်းကျဲလာတဲ့ခါမှာဘုရားကပြောတယ်တဲ့အာမင်ကဲနံပါတ်7ကိုရောကိုဝိညာဉ်နဲ့ကိုးကွယ်တော့ခါဘုရားပြောတယ်တဲ့နော်ဘုရားကိုကိုးကွယ်တော့သူဟာနေဝိညာဉ်နဲ့တော့ကောင်းသစ္စာနဲ့ကောင်းကိုးကွယ်ရတယ်မလားကျွန်တော်တို့ outside in မဟုတ်တော့ဘုရားကိုကိုးကွယ်တယ်လို့ပြောတဲ့ခါမှာတကယ်တော့ဘုရားကိုအစီခံတာပဲအတူတူပဲဖတ်စင်စင်တွေပဲပြောပြီးလေနော်ဘုရားကိုအစီခံတာပဲတကယ်တော့ကိုးကွယ်တယ်ဆိုတာလေဆိုတော့ဘုရားကိုကိုးကွယ်တဲ့ခါမှာဝိညာဉ်ထဲကနေခရစ်တော်ပဲဘာလုပ်ပေးနေတယ်လဲခရစ်တော်ဘာဖြစ်တယ်လဲခရစ်တော်ယခုဘယ်မှာရှိတယ်လဲအေးအဲ့လိုမျိုးကိုးဝိညာဉ်ထဲမှာရှိတဲ့ခရစ်တော်အကြောင်းကိုပဲမွေးလျော်စားသုံးဆင်ခြင်နေခြင်းမှာဘုရားကပြောပါတယ်ပြောပါတယ်တင်းနေကျွန်တော်ကဘုရားကိုပြောအောင်ထားပြီလားအဲ့ဒါအရာဆင်ကြားဖို့အရေးကြီးပါတယ်နော်နံပါတ်7နံပါတ်7ထာဝရစီမံကိန်းကိုတည်ဆောင်သောကိုရောဤအမှုတော်၌တလုံးတဝရှိသောအခါဘုရားပြောတယ်ထာဝရစီမံကိန်းကိုတည်ဆောင်တဲ့ဘုရားနဲ့အမှုဘုရားရဲ့အမှုတော်ထဲမှာတလုံးတဝရှိခြင်းလို့ခေါ်တယ်ငါဒီလန်ခရီးတမန်တရားအသက်လို့ပြောခါမှာအဲ့လန်ခရီးကတစ်ခုပဲရှိတယ်ယခုပရိညင်သစ်မှာဘုရားရဲ့စီမံကိန်းဘုရားရဲ့လှုပ်ဆောင်နေခြင်းဟာဘယ်မှာကပဲလို့ဆိုတော့ခရစ်တော်၌ပဲရှိတယ်ခရစ်တော်ထဲကနေပဲဘုရားကလှုပ်ဆောင်နေတယ်။ဒါကြောင့်သင်နဲ့ကျွန်တော်ကအဲ့ခရစ်တော်ထဲ၌တည်ပြီးတော့မှလှုပ်ဆောင်နေတဲ့အခါမှာပဲဘုရားကပြောတာဖြစ်တယ်။ဒါဆိုရင် outside of Christ လို့ခေါ်တယ်။ခရစ်တော်ရဲ့အပြင်ဘက်ကိုထွက်သွားရင်ဘုရားမကျေနပ်တော့ဘူး။နော်ကျွန်တော်ကခရစ်တော်ထဲကနေအစပြုခရစ်တော်ထဲကနေအသက်ရှင်ခဲ့ပြီးတော့မှအောင်မြင်လာတဲ့အခါမှာတကယ်လက်ဆုပ်လက်ခံပြလို့ရတဲ့လုပ်ငန်းတစ်ခုတွေ့လာတဲ့အခါမှာ outside of Christ ကိုရောက်သွားတယ်โอ้ ngaru dilaw chi phaya pauk saung khe bi ngaru dilaw chi lou la khe bi ngaru dilaw chi yauk la khe bi so bi ma crypto athe ka ni thwet twa khe de naw chi pyo jaru di mr sa thon na ro ko sao ri phat de kha ma ye myo kan tin twa de amu ro saung di a mya yi shi twa khe de jaru ma asa ye myo kan tin chan khe de ba chaung la thara siman game ko te saung ni de crypto ne ta long twa de ma phit ni lo ba a ra ga ti shet le ma kwa lu mya aw na a ri crypto ga ကျွေးမွေးခြင်းကလေနေ့တိုင်းနေ့တိုင်းနေ့တိုင်းနိုင်တိုင်းကျွေးမွေးနေတာအခုကျွန်တော်တို့တကယ်ပြောတာဒီ zoom ထဲမှာရှိတဲ့ညီကောင်တော်ကလေကျွန်တော်တို့ develop ဝေးကြည့်နေရတာအဆင်မပြေတော့ဘူးဟိုဒါကွာတော့ဝิญญကြီးရမှာဟိုနေရတာလေနော်ငါဘယ်မှာသွားတင်နေခဲ့ပြီလဲငါဖခင်ရဲ့အမှုတော်မှာလှုပ်ပြီးတော့မှရေမြောကန်းနေပြီလားဆိုကိုကိုကပြန်နိုးစော်နေရတာအဲ့တော့လုလုပြီးရုပ်ကလေးလာလာပြပြီးတော့ဘာပြောလဲဟာဘာပြောလဲဟာဆိုလာလာပြီးတော့အနည်းဆုံးတစ်လုံးလောက်ကတော့ကြောက်အောင်ဆုတ်ဆုတ်ယူပါတယ်အဲ့လိုအဲ့လိုပြောလို့မာနကြီးပြီးတော့မကြံခဲမကြံခဲအောင်အဲ့လိုတော့မဖြစ်စီအောင်ပေါ့ဖယားကျွေးမွေးနေတဲ့ခါမှာအတူတူပါစီးမျောလာဖို့အတွက်အဲတလုံးလောက်ဒီထဲမှာ group ထဲမှာတလုံးလောက်ပြောပြီးဆွဲပြသွားအတူတူရှိတာပေါ့နော်ဘာလို့ဆိုတော့စကလုံးတွေကတယောက်အားဖြင့်ကျွေးမွေးတဲ့စကလုံးကအာကိုကအဲ့ဒါကိုနောက်တစ်နေ့ပြန်ပြောရင်နားလည်တယ်လေဥပမာကွာကျွန်တော်ပြောခဲ့မလား skate စီးတာတို့ရေမျောကန်းတင်တို့အဲ့လိုမျိုးတွေလေအဲ skate မစီးနဲ့ diamond ထိုးပါလို့ဒါတွေကပြုံးနေဘယ်လိုနားလည်အဲ့အထဲမှာရှိပြီးတော့အကျုံမင်းခံတဲ့ခါတော့နားလေတယ်နော်အဲအဲ့လိုမျိုးတွေပေါ့အယူမူဖြစ်တာတို့အဲ့ဒါမျိုးတွေဆိုတော့အဲ့ဒါတွေကဖျားကျွေးမွေးနေတယ်လက်တွေ့လက်တွေ့အခုဖြစ်စတာပါအဲ့အယူမူဖြစ်တာတို့ဟိုစကိတ်စီးတာတို့ကျန်းစာတို့ရှောက်ချာလို့မှမတွေ့နိုင်ဘူးဒါပေမဲ့ကျွန်တော်တို့ဒီ zoom meeting ထဲမှာဖျားကကျွေးမွေးနေတဲ့ခါမှာပြောချင်တာကွာစီမံကိန်းကိုတည်ဆောင်နေတဲ့ဇီးစီးချောင်းထဲမှာအတူတကွပူးပေါင်းပါဝင်နေဖို့လိုပါတယ်နော်နောက်ပြီးဒါကြောင့်ကြဖြတ်ကြောင်ညာနေတဲ့ဒီ zoom နဲ့လည်းကြာကြာလေးပြတ်သွားလို့မဖြစ်ဘူးဆိုတော့လေတတိပေးတာပေါ့ကိုကိုအလန်းပေးတာလေနော်ကိုကိုတိုင်ပြတ်သွားကြည့်မလွယ်ဘူး
ตัวดีซุมก็เลยวีวีวีไล่เลยนี่ได้มวยอ่ะมันดีชนเอาไอ้ลีเยรอบไงเราเป็ดตัวชินเลยเปลี่ยนมาลาชินเอาโหไปเปล่าล่ะยูตัวเปลี่ยนไอ้เออเปลี่ยนเลยกว่าโอ้โอเคชูกูโรไปยากกว่าหนูเปล่าล่ะเนาะอเมนแกเนาะนอกจากข้อ24ตนุตุเยบงဝင်ษาชินเนี่ยอดูเปาะชวนดอมูเล่มีဘုံဝင်စားခြင်းဆိုရဲတာကဘာလဲဆိုတော့ကျွန်တော်တို့ကလေငငယ်ကတော့အကြောက်ပဲเนาะအော်ခရစ်တော်နိုင်ဘုံဝင်စားသွားပြီဆိုတော့ပေသွားတာလေเนาะပေသွားတဲ့အခါမှာဘုံဝင်စားသွားလို့ထင်ကြတာလေတကယ်တော့ယုံကြည်သူတယောက်ရဲ့အသက်တာဟာနေ့တိုင်းဘုံဝင်စားနေလို့တာပေါ့ဘုံဝင်စားတယ်ဆိုတာကငါတေငါကိုစတေငါကိုအသေးခံငါကိုညင်းပယ်ရတာဘုံဝင်စားနေတာပဲလေဒါပေမဲ့အဲ့ဘုံကိုဖခင်ဖွက်ထားတာပေါ့เนาะပေးမပြောင်းမကြကြအဒီကြကြကဘလောက်ဘုံရှိနေပြီအဲဇမစီစီခန်းကဘလောက်ရှိနေပြီတော့မပြောက်ဖွက်ထားတယ်ဖေဟာဖွက်ထားပြီးအဲ့ဘုံတွေကိုလေဒါပေမဲ့ကိုကတော့ငါကိုညင်းပယ်နေတဲ့ွေငါကိုဇတိထားနေတဲ့ွေမတူရအဖြစ်အသက်ရှင်နေတဲ့ွေအဲ့ဘုံဝင်စားနေတာဘုံဝင်စားတဲ့အသက်တာမှာဖေဟာချိန်နေတယ်တဲ့ဖေဟာပြောတယ်ဒါပေမဲ့ပြောချင်တာကကွာကျွန်တော်တို့တွေဟာသေမဘုံဝင်ဟိုဒီခန္ဓာကိုယ်ကြီးအသက်ထွက်သွားမှဘုံဝင်စားတာမဟုတ်တော့ဘူးနော်ခန္ဓာကိုယ်အသက်ရှင်လျက်ပင်ငါဆိုတဲ့ဇာတိကိုနေ့တိုင်းညင်းပယ်နေခြင်းဟာဘုံဝင်စားခြင်းတည်းတယ်ဆိုတော့ဘုရားလည်းပြောပါဦးတော့ဒါကြောင့်ဖခင်ရဲ့ခြင်းနဲ့အာရခြင်းဟာငါတည်ခြင်းပေါ့ငါကိုညင်းပယ်ထားခြင်းငါကိုခွင့်မပြုခြင်းဟာဖခင်ခြင်းနဲ့အာရခြင်းဖြစ်တယ်ဒါဆိုရင်ဘယ်လိုနေရာမှာဖခင်မခြင်းတတ်ဘူးလဲဆိုတော့ငါရှင်နေပေါ့ငါရှင်နေဖခင်မခြင်းတတ်ဘူးဒါပေမဲ့ပြောင်းပြန်ပြန်တွေးကြည့်ရင်ဘယ်လိုနေရာမှာစာတန်ကပြောနေလဲစာတန်ကဘယ်နေရာမှာခြင်းတတ်ဆိုတော့ငါရှင်နေစာတန်ခြင်းတတ်ပြီနော်ငါရှင်းတယ်ဆိုဘာကြောင့်ငါရှင်းလဲခရစ်တော်ရဲ့ဘုံတွေဝိညာဉ်ထဲမှာရှိတဲ့ဘုံတွေကိုမမြင်တတ်အောင်လို့မမြင်အောင်လို့ तू ကွယ်ထားတာစာတန်ရဲ့အလုတ်ကနတ်ဆိုးစာတန်ရဲ့ယခုလုံနေတဲ့အလုတ်ဟာအဓိကအလုတ်ကအဲ့ဒါခရစ်တော်ရဲ့ဘုံတွေကိုမမြင်အောင်ကာထားပေးတယ် तू ကပြီးပြီလေပုံမှန်ရှိတဲ့ခရစ်တော်ရဲ့ဘုံတွေဘာဖြစ်လဲမမြင်ဘူးဆိုရင်ဟိုဝါဝါထင်တဲ့ဟာဝါဝါထင်ဝါဝါမှန်တယ်ရွှေပဲလိုက်ထင်တော့ပါလေအော်လူပညာပြောင်းလဲရင်အတားဖျားလို့တာပဲအော်ဘယ်လိုဖြစ်ရင်ဒါဖျားလို့တာပဲထင်ကုန်တော့အကုန်လုံးကပြောင်းပြန်ပြီးဖြစ်ကုန်နော်အဲ့တော့နှစ်ကောလေးလေးပါလေအေဝံဂေလိဖျားရဲ့ဘုံတွေကိုမမြင်ရအောင်နှစ်ဆိုးကညံမျက်စိကိုပွဲစီတယ်ဆိုတော့ကအေးအဲ့ဒါပဲယခုပရိညင်တက်မှာနှစ်ဆိုးအလုတ်လုံနေတဲ့အေယာမအလုတ်ကအဓိကအလုတ်ကအဲ့ဒီခရစ်တော်ရဲ့ဘုံရောင်ကြီးဘုံတွေကိုမမြင်အောင်ညံမျက်စိကိုပွဲထားတာဒါဆိုရင်တစ်ဖက်ကကျွန်တော်တို့ဘုရားရဲ့စီမံခန့်ကိုတည်ဆောင်နေတဲ့သင်တဲ့ကျွန်တော်ကဘာလို့ဖို့လို့လဲဘုရားရဲ့ဘုံကိုသင်မြင်ဖို့လို့လေဘုံကိုဝင်စားဖို့လို့အရေးကြီးတယ်ဟိုအောင်မြင်ရင်ဒီအောင်မြင်ရင်ကအရေးမကြီးပါဘူးမိတ်ဆွေဘုရားရဲ့ဘုံကိုသင်မြင်ရခြင်းကအရေးကြီးဆုံးဖြစ်တယ်ဘုရားရဲ့ဘုံကိုမြင်ရခြင်းဆိုတာဘုရားရဲ့ဘုံကိုဝင်စားခြင်းဆိုတာကငါကိုညင်းပယ်တဲ့သူပဲမြင်ရပါလေငါကိုညင်းပယ်ထားတဲ့သူဖို့ကတော့ဘုရားရဲ့ဘုံမျော်ဘုရားရဲ့ဘုံဘုရားရဲ့ဘုံဘလောက်ကြီးရဲ့ကြီးကြီးဆိုတာအဲ့ထက်မှာကိုကသူကဝင်စားနေတာဖြစ်တယ်ဒါပဲเออตีนไอ้นี่မျိုးအဆင့်နေဒီနေ့14ချက်ဒီထဲမှာရေးထားတာ14ချက်ပေါ့အဲ့14ချက်ထဲမှာကျွန်တော်တို့ဘယ်နှချက်ကပ်ညီလဲတစ်ချက်မှမကပ်ညီဘူးဆိုတော့တော်တော်လေးကိုဆိုတာပေါ့နော်ဟိုတစ်ချက်ဆနှစ်ချက်ဆကပ်ညီလဲမရသေးပြန်ဖျားကိုကိုပျော်စေခြင်းတဲ့အချက်ကဒီမှာတော့14ချက်ပဲတွေ့တယ်နော်ဆရာဆိုင်ပေးထားတဲ့ဆိုင်ဘက်ထဲမှာ18ချက်ရှိတယ်နော်18ချက်ရှိတယ်ဆိုတော့18ချက်စလုံးရောက်တဲ့အထိတော့ဖျားကကျွန်တော်တို့ကိုစေတနာတော်နဲ့ပြုပြင်နေပါတယ်ပြုပြင်နေပါတယ်အော်သူတို့ကတော့18ချက်ပြည့်ပြီငါကတော့5ချက်ဆိုရပြီအဲ့လိုလည်းမဟုတ်ဘူးဘုရားက18ချက်ဆို18ချက်ဆိုရယူနေမှာဖြစ်တယ်ဘယ်အခြေအထိလဲမတိမချင်းရယူနေမှာဖြစ်ပါတယ်အမေဆိုတော့အဲ့ဒီဘုရားလုတ်ကွေးနေတဲ့အထက်မှာကိုဟာသဘောတူနေတဲ့ရွေ့တော့ဘုရားကပြောမှာဖြစ်ပါတယ်အခုကျွန်တော်တို့ကတော့ကျေးဇူးတော်ကြောင့်အော်ဘုရားကဒီလိုလုတ်ကွေးနေတယ်အော်ဒီလိုဆိုရင်ဘုရားကျင့်တတ်တယ်ဆိုတော့တိခွင့်ရတာကဒါကြီးမားသောဖွင့်ပြခြင်းတယ်နော်အဲ့ဒီဖွင့်ပြခြင်းခံရပြီးတဲ့ခါမှာဆက်ပြီးတော့မှအဲ့ဒီသူပျော်သူ့ကိုကျင့်တတ်စေတော့သူ့ကိုပျော်ရွှင်စေတော့သူဖြစ်ပြီဆိုရင်ဘုရားမင်္ဂလာရှိသွားတယ်နော်ဆိုတော့မင်္ဂလာရှိခွင့်ရတဲ့သူဖြစ်ပါရဲ့နဲ့မင်္ဂလာမရှိဘူးဆိုရင်ဘလောက်တောင်အံသွားခဲကြည့်လို့ကောင်းလိုက်မလဲအေးအံသွားခဲကြည့်လို့အဲ့ဒါမျိုးဆိုတာဟိုရောက်တဲ့ခါလေပြင်ရက်မှောင်မှိုင်းမှာအံသွားခဲကြည့်ရဆိုတော့ကွာကွာဒီ18ချက်တည်ရသားနဲ့ငါပြင်ခွင့်ရှိရသားနဲ့ငါမပြင်လိုက်ဘူးဆိုတော့အခုအဲ့ဒီဆုံးဖြတ်ချက်ကသင်နဲ့ကျွန်တော်ပုံမှာပဲရှိတာလေကိုလူဆူတောင်းပေးပါဦးဒီလူဆူတောင်းပေးလို့မမြင်ရတော့တာယနေ့ပရိညင်တက်မှာတင့်ထဲမှာလည်းရှိရခရစ်တော်ကျွန်ုပ်ထဲမှာရှိရခရစ်တော်အတူတူပဲမိတ်ဆွေအတူတူပဲတင်ဘလောက်မှုလျော်ဝမ်းမြောက်လဲတင်ဘလောက်တွေ့ကြုံခံစားရတယ်လဲအဲ့ဒီပုံမှာပဲဘုံဟာခွာသွားတာဖြစ်တယ်အာမင်အဲ့လိုပြောလို့ဟိုဘုံများကြီးရဆိုဘုံရတဲ့သူလည်းနှိမ်ဖို့မဟုတ်ဘာကြောင့်လဲအကုန်လုံးက18ချက်ကတခုနှစ်ခုချိတ်တယ်နော်အင်္ဂါဝင်ကြီးကိုလည်းတိဆောက်တယ်
ကျွန်တော်ငါးခွက်ဆိုရင်တစ်ခွက်သမားကိုကူးတယ်ကျွန်တော်တစ်ခွက်သမားဆိုရင်အချင်းချင်းပူးပေါင်းတယ်အေးလို့အဲ့လိုသွားမှာအခွက်50ခွက်20အခွက်50 20 30မလား50သမားဟာလေ50သမားအလျောက်ဟို30သမားတွေကိုကူးပေးတယ်လေကူးပေးတယ်ကူးပေးဖို့လို့တို့တစ်ခွက်သမားဆိုရင်လေတစ်ခွက်ချင်းချင်းဟာပူးပေါင်းလိုက်ရင်အေးပေါ့အဲ့လိုမျိုးbody of crash ဘာလဲကိုခန္ဓာတော့တတိခံချက်ဖြစ်ချာပေါ်ထွန်းစေတာပေါ့နော်ဒါကြောင့်အချုပ်နဲ့ပြောမယ်ဆိုရင်တော့ကျွန်တော်အယောက်ချင်းစံဟာတူဦးကောင်းတယောက်ကောင်းနေဖို့မဟုတ်ပဲねကိုခန္ဓာတော့ရဲ့တတိခံချက်ကိုထင်ရှားစေဖို့လိုပါတယ်ဒါကြောင့်ဥပမာအနေနဲ့တော့ဒီထက်မှရှိတဲ့ဇုံလေးမှာရှိတဲ့ညီကိုမော်မတယောက်ထိရင်တယောက်နာတတ်ဖို့လိုတယ်နော်အဲ့လိုပြောလို့ဟိုငါဇုံလေးကလူထိလို့ငါစိတ်တူရဲ့လို့ပြောရမှာမဟုတ်လေတယောက်ကတစ်ခုခုချွတ်ချော်နေတယောက်ကတစ်ခုခုအားနည်းနေကိုတကယ်ဆူတောင်းပေးလို့ရခံစားတတ်ဖို့လိုတော့เนาะအဲ့မှာအဲ့ဒါကဒါလက်တွေ့ကြတော့ sensitive ပေါ့လေเนาะဆိုရင်တင်က50လား20လား30လားទីနိုင်ပါတယ်ကိုကိုទីနိုင်တယ်ဘယ်ညာမှာပဲရှိရှိအားလုံးဟာခရစ်တော်ကိုအစီအခံမှုပဲဖြစ်တယ်เนาะဆိုတော့ကိုကျွန်တော်တို့ဟာဝိညာဉ်ထဲမှာရှိတဲ့ခရစ်တော်နဲ့ပူးပေါင်းပြီးတော့မှခရစ်တော်နဲ့အတူတူကအသက်ရှင်နေတဲ့ရွေးကတော့ဘုရားကိုချေနှက်စေတော်သူဘုရားကိုပျော်စေတော်သူဖြစ်တယ်ဆိုတာကဒီတပတ်လုံးမှာကြွေးဝေးခြင်းကိုခံရပါတယ်အဲ့ဒါလေးကိုပြန်ပြီးတော့စီစဉ်ပါတယ်ဒီကိုမောင်မောင်လေးဒီ6ရက်လုံးမှာရှိထားတဲ့အရာတွေကနေပြန်စီစဉ်ဖို့လည်းအချိန်ရှိပါသေးတယ်ဆိုတော့เนาะကျေးဇူးတင်ပါတယ်